Myanmar has many beautiful rivers, streams, and lakes. In addition, having a long coastline, people in Myanmar can also make a living by fishing. Particularly in Irrawaddy Delta region, fishery is a reliable means of livelihood for local people. Myanmar is one of the exporters of fishery products worldwide, and fishing serves as one of the main sources of foreign income for the country. ငါမွေးကန် area ကတော့အားလုံးပေါင်း စုစုပေါင်း 4 သိန်းကျော်လောက်ရှိတာပေါ့အများဆုံးရှိတာတော့အေရဝတန်ရှိမယ် ရန်ကုန်တိုင်းရှိမယ် ပဲခူးတိုင်းရှိမယ် ကျန်တဲ့ပြည်နယ်တွေတိုင်းတွေမှာလည်းရှိပါတယ်အများဆုံးမွေးတဲ့ငါးတွေကတော့ငမြစ်ချင်း ငကောင်းဘွား ငကြင်းလုံး ရွှေဝါငကြင်း နောက်တစ်ခါမြက်စားငကြင်း နောက်တစ်ခါငမုတ် နောက်တစ်ခါငတန် ဒါလေးတွေမွေးကြပါတယ် ငမြစ်ချင်းလို 5 မျိုးတွေ ငကောင်းဘွားလို 5 မျိုးတွေကြတော့ 15 လား 16 လားမွေးရတာ အဲ့လိုမွေးတယ် မွေးပြီးသွားလို့ရှိရင် သူတို့က စထဲတာတော့မိုးကြလောက်မှထဲတယ် May, June, July ပေါ့နော် August မှထဲတယ် ဖော်တဲ့ခါကြတော့နောက်တစ်နှစ်ဖြစ်တဲ့ December, January, February, March မှာဖော်ကြတယ် Changes in foreign currency rates and weather conditions largely affect Myanmar's fish market. Therefore, those who are in the fishing industry are finding the solutions to control the fluctuating market in many ways. Depending on ponds, creeks, and lakes, seen abundantly in and around the region, many people from Ubin Township do fish farming business on a large scale. ဒါပေမဲ့အခုလော်လောဆယ်မှာဒီနှစ်မှာကျတော့ထူးခြားဖြစ်စဉ်တစ်ခုဖြစ်တယ်။ပမာပြည့်ငါးတွေကိုလက်တလောအဝယ်ခဏရပ်မယ်ဆိုပြီးတော့ဆော်ဒီအာရေဗျာအဲ့တော့ဆော်ဒီအာရေဗျာကအဲ့လိုငမြစ်ချင်းတို့ငါးမျိုးကိုသူဘယ်လောက်လောက်ဝယ်လဲဆိုရင် 40% လောက်ကသူတို့စီရယ်။အဝယ်ရပ်မယ်ဆိုတာလည်းတကယ်တမ်းကစဖြစ်တာကဗီယက်နမ်မှာဖြစ်တာ။ဗီယက်နမ်ကြီးပြီးတော့ဆော်ဒီကိုပို့တယ်ဥစ္စာငါးတွေမှာပို့ပြီးပါတယ်ဆိုပြီးတော့ဖြစ်တယ်။ဖြစ်တဲ့ခါကျတော့ဆော်ဒီအာရေဗျာကြီးပြီးတော့ဗီယက်နမ်မှာသွားပြီးစစ်လိုက်တယ်။စစ်ရုံပေါင်း 24ရုံစစ်တဲ့အချိန်မှာ9ရုံပဲလွတ်တယ်။ကြံတဲ့ဥစ္စာတွေကရှိတဲ့ခါကျတော့အဲဒါဗီယက်နမ်ဝင်တော့သူတို့ကတော့ပိတ်ပင်လိုက်တယ်။အဲ့တော့အလားတူငါးတွေကဘယ်ကလာသေးလဲလို့ကြည့်လိုက်တဲ့ခါကျအိန္ဒိယရဲ့ဘင်္ဂလားဒေ့ရှ်ရဲ့မြန်မာကလာတယ်ဆိုတော့အဲ့ဒါဆိုရင်တော့သူတို့စစ်မယ်။စစ်ပြီးတော့မှမှစိတ်ချရတော့မှမှပြန်လက်ခံမယ်။အဲ့ဒါကြောင့်မလို့လက်တလောယာယီခိတ္တပိတ်သည်ဆိုပြီး
စီးကပြုတ်ကြတာပေါ့ Non organic farming becomes popular in Myanmar's fishing industry and it is expected that large fishes weighing over 16 kilos will be distributed worldwide in 3 or 4 years စူပါငါးကြီးတွေပေါ့အကြီးကြီးတွေပေါ့နော် size စီးကငါးပိတာအထက်တွေပေါ့နော်ငါးပိတာတချို့ကြီးတယ်ကောင်လဲ73ပိတာလောက်ပါမှာပေါ့အဲ့လိုငါးကြီးတွေကောင်ကြတော့ဈေးကမကျအောင်မကြတဲ့အတွက်ကြောင့်ဒီငါးစည်းကွက်အနေထားရပါဘလို့အပြေသွားထွက်လဲဆိုတော့အမတန်အခုလိုအခြေအနေဆိုးတဲ့အချိန်မှာတောင်မှဒီလို size ကြီးအောင်လို့ organic မွေးတဲ့ငါးတွေအားလုံးကဝယ်သူတွေ၄ဦးလောက်ကရေးပြီးတော့အပြိုင်ဆိုင်ဝယ်တဲ့သဘောလေးရှိတယ်။ငွေမြင့်ချင်းကရိုးရိုးတာမှအပြင်14လလောက်မွေးတာပေါ့နော်။ဒါပေမဲ့အငယ်မွေးတဲ့ဥစားကြတော့3နှစ်မွေးတယ်။3နှစ်မွေးတယ်အစာကျွေးတဲ့ခါကျတော့သူ့ကိုမြက်ကိုခုတ်ပေးလိုက်တယ်။ခုတ်ပေးလိုက်တဲ့အတွက်ကြောင့်မြက်ကလေးတွေကနောက်2ရက်3ရက်ဆိုအဖြူလေးတွေထွက်လာတယ်။အဲ့ဒါကိုကျွန်တော်ကတင်စားထားတယ်မြက်ပဲမေပေါ့။အဲ့မြက်ပဲမေပုံစံမျိုးလေးကိုထုတ်ပြီးတော့ကျွေးလိုက်တဲ့ခါမှာ၄နှစ်ထားလိုက်တဲ့ခါကျတော့ငါးကြီးတွေက၅ပိတာနဲ့73ပိတာကြားဖြစ်သွားတယ်။ဒီချိန်ကငါးစီးကြပြီမဲ့ကျွန်တော်ငါ့ကိုဝယ်တဲ့လူတွေကလူရင်းနေတဲ့ခါကျတော့သူတို့တွေတောက်လျှောက်ကိုဝယ်ပေးနေတယ်။သူတို့က market တစ်ခုရှိတယ်ဥမာဆိုကြပါတော့ကျွန်တော် American Boston Seafood Show ကိုသွားလိုက်ကောသွားလိုက်တဲ့ခါကျတော့ဘာသွားတွေ့လဲဆိုရင်အဲ့ဒီလိုမျိုး organic ငါ super size ငါးတွေကိုလိုချင်တဲ့ class တစ်ခုရှိဒူဘိုင်းကိုသွားလို့ရှိရင်လည်းဒီတိုင်းပဲဒီလိုငါးအကြီးတွေကိုသူတို့သိလို့ချင်တယ်ကျွန်တော်ပြတဲ့နမူနာငါးကြီးဆိုလို့ရှိရင်အဲ့ဒီရရှိနေတဲ့တရားဒူဘိုင်းကဘိုင်ယာတွေတဲ့ဆိုရင်ဟာဒီဥစ္စာကိုသူ့ပေးပါဒီဥစ္စာဘာလုပ်မှာလဲကျွန်မကျွန်တော်တော့ဒီမှာလာပြပြီးသွားရင်ထားခဲ့မှာဆိုသူတို့လိုလိုလားလားယူရတယ်အဲ့ဒီချိန်မှာကျွန်တော်ဘာသိလိုက်လဲဆိုတော့အဲ့ဒီလိုမျိုးဒီငါးကိုတီးခြားတတ်တတ်ဝယ်ခြင်းနဲ့လူရှိတာကိုသိလိုက်တယ်ကျွန်တော်တရုတ်ပြည်ချင်းတောင်ဆိုတဲ့အဲ့ဒီပြပွဲကြီးသွားတယ်ချင်းတောင်ပြပွဲမှာလဲထိုးနီးလကောင်းမယ်သူတို့ကတရုတ်ဝက်ကောင်းမွားစားကြတယ်နောက်တစ်ခါမြန်ဆန်ကချင်းစားကြတယ်အဲ့ငါးကြီးတွေအကြီးကြီးကိုဘယ်ရည်ပြန်ပြီးတော့တရုတ်ပြည်ကိုသွင်းနေလဲဆိုတော့အမေရိကန်မအောင်မစားကြဘူးဒီလိုငါးတွေအဲ့ငါးတွေကိုသူတို့ကတတ်ပြစ်ဖို့အထီးလို့လုပ်နေတယ်အဲ့ရငါးကြီးတွေကိုသူတို့ကဖမ်းပြီးတော့တရုတ်ပြည်ကိုပြန်သွင်းနေတဲ့ဥစ္စာကိုတော့ကျွန်တော်သိလိုက်တယ်ဒါကတကယ်ကိုဟို market တစ်ခုကတည်ရှားနေပြီဆိုတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ super site ငါးကိုမွေးတော့မယ်ဆိုတဲ့ဥစ္စာဆုံးဖြတ်တယ်
ဆုံးဖြတ်တဲ့အခါကျသူတို့နဲ့ဆွေးနွေးတယ်ဆွေးနွေးတော့သူတို့ကစာရွေးချုပ်ခြင်းတယ်ပြီးတော့သူတို့ကလည်းကြော်ညာထည့်မယ်သူတို့ကဝယ်မယ်ဆိုလို့ရှိရင်အဲ့ဒီဈေးကာမီအောင်ဆိုတော့တစ်နှစ်ကိုသူတို့ကကွန်တိန်နာအလုံး200လောက်လုခြင်းတယ်ဒါပေမဲ့ကျွန်တော်ကန်တစ်ခုကြီးကပေးလို့မရအောင် American Boston Seafood ရှိုးကပြန်တဲ့အချိန်မှာကျွန်တော်ဒီလိုပဲတော်တော်များများကိုလိုက်စီးအောင်တယ်ကျွန်တော်တို့ဒီလိုမွေးပြီးတော့မှ export လုပ်ကြအောင်ဆိုတော့တော်တော်များများက3နှစ်ထားအောင်မှာကိုစိတ်မရှိတာရယ်ဒီငါးကြီးတွေဒီလိုကြီးပါမလားဆိုတာရယ်အဲ့ဒါနဲ့ပဲမလုပ်ဖြစ်ဘူးငါးဖော်တယ်ဖော်ပြီးသွားလို့ရှိရင်ကိုယ့်ကိုအီးကန်းမှာခဲတယ်ခဲပြီးတော့ဒီမှာပဲ X Factoryဒီက export လုပ်တဲ့ company တွေပဲကျွန်တော်ကပြန်ရောင်းလိုက်တယ်ကျွန်တော်တို့ဒီကံငါးတွေကိုအကုန်လုံးမဖော်ဘဲနဲ့ဘာလို့တင်လဲဆိုလို့ရှိရင်ဥပမာတေကောက်ကိုအခုများသွားဖြစ်ရထည့်ကြတာ1500လောက်ထည့်တာပေါ့အဲ့တော့အကောင့်200လောက်300လောက်ခြံထားပြီးတော့မှထားမယ်ဆိုလို့ရှိရင်အစာမကျွေးဘဲနဲ့ငါးမွေးလို့ရတဲ့အနေအထားလေးဖြစ်မှာအဲအဲ့တော့အစာမကျွေးဘဲနဲ့ခြံခဲ့တဲ့ငါးကကို့အတွက်ပတ်စံအနေနဲ့ပြန်ဖြစ်မယ်ဘာလို့လဲဆိုတော့သူကလည်းအကောင့်ကလည်းကြီးလာမယ်အခုရှိနေတဲ့ 2up ကိုထားပြီးတော့ကျန်တဲ့ငါးရောပြီးတော့အသေးနဲ့ကြီးနဲ့ရောမွေးလို့ရတဲ့အနေအထားရှိတယ်ကျွန်တော်တို့အဲ့ဒီလိုမျိုး super size ငါးမွေးခြင်းတဲ့လူတွေရှိလို့ရှိရင်ဒီလို super size ဖြစ်တဲ့အဆင့်အထိကိုငါးမွေးလို့ရအောင်လို့ကျွန်တော်အားလုံးကိုပြောပြပေးပါမယ်ကျွန်တော်တို့တကယ်မွေးပြီဆိုရင်ကျွန်တော်တို့နိုင်ငံညာနဲ့စာရုပ်ချုပ်ပြီးတော့ရောင်းလို့ရအောင်လို့ကျွန်တော်တို့တောင်းလုပ်ပါမယ်အခုလော်လော့ဆယ်မှာဘာဘာပြည်ကြီးပြီးတော့နိုင်ငံညာကို export လုပ်တဲ့ဥစ္စာတွေမှာပုံမှန်အပြင်တော့တနိုင်ငံလုံးရဲ့ export ပေါ့နော်အဲ့ဒါကတန်400ကျော်နဲ့500ကျော်လောက်ရှိတယ်အခုမနှစ်ကတော့တန်600နဲ့5000ရတယ်အဲ့တော့တကယ်လို့ဒါကျွန်တော်တို့ဒီလို super size ငါးကြီးတွေကဈေးကောင်းနဲ့တက်သွားမယ်ဆိုလို့ရှိရင်ဗာပဲပြောတန်း900ပြည့်သွားအောင်လို့ကျွန်တော်တို့ဒီဘက်ကကြီးတော့ငါးမွေးသမားဒီဘက်ကကြီးပြီးတော့ production ကြီးပြီးတော့ဖြည့်လို့ရတယ် Through the practice of farming fish in rice paddies when the harvest time comes most of the fishes in the farms grows as large as is bitted and they are ready for exportation စပားငါးကလုံးခဲ့တဲ့20 30တွေကစခဲ့ကြပါတယ်ဒါပေမဲ့လို့ research လုပ်တဲ့အဆင့်လောက်မှာပဲရှိပါတယ်တကယ်တမ်းကျတော့ကျွန်တော်အဲ့ဒါကိုလုံးခဲ့တဲ့23နှစ်ကမသိတဲ့ခါကျတော့လောက်တာတွေမအောင်မြင်ပါဘူးအခုအောင်မြင်သွားတာကျွန်တော်3နှစ်ရှိပါစပားလေးကတီးတယ်ငါလည်းကြီးတယ်အနေထားရှိတယ်စပားစိုက်ခင်းကိုဘယ်လိုလုပ်လိုက်လဲဆိုတော့ကျွန်တော်ကတေးချပြုတ်ပြင်ရပါတယ်ဘောင်းအကြီးလုပ်လိုက်ရတယ်ပြီးတော့အတွင်းထဲမှာမြောင်းတူးတယ်ရောင်းရဲ့အတွင်းထဲမှာကစင်းလုပ်ပြီးတော့မှအထဲမှာစပားဆိုင်ပါစပားဆိုင်တဲ့အချိန်ကြာလို့ရှိရင်လည်းကျွန်တော်အထဲမှာရေရှိတယ်ရေရှိပေမဲ့အဲ့ရေကိုအကုန်မထုတ်ဘဲနဲ့စပားကိုတနေရာမှာပြိုးထားပြီးတော့အဲ့ပြိုးပင်တဒောင်လောက်ပေါ့နော်18လက်မှရှိတဲ့ဥစ္စာကိုရေတပေးလောက်မှခြံပြီးတော့မှဆိုင်လိုက်တဲ့ခါကျတော့အထဲမှာငါးတွေကလည်းသူ့အတူနေလို့ရတယ်စပားကလည်းသူ့အတူရှင်းတန်းသွားတယ်စပားကထူးခြားချက်ကသူ့ရဲ့ငွေတို့နှုတ်သီးပုံစံမျိုးလေးတေးသေးလေးပေါ်နေတော့မှစပားကအသက်ရှူပြီးတော့ဆက်ပြီးရှင်းသွားတာဖြစ်တဲ့အတွက်ကြောင့်ဒီစပားရဲ့လျှို့ဝှက်ချက်လေးကိုသိတဲ့ခါကျတော့ဒါစပားငါးစီမံကိန်းကိုအဲ့ဒီလိုမျိုးလုပ်လို့ရတယ် Grass cap fish, white cap, labio rohita, a kind of cat locally called ngakampwa, tilapia and other freshwater fish such as featherback and barbets are found in most fish farms.Fish meat lovers can enjoy fresh and delicious fish in Myanmar thanks to a large numbers of fish farming. နိုင်ငံသားကသူတို့ကဝယ်တော့မယ်ဆိုရင်ဒီမှာလာပြီးတော့ eating quality test လုပ်တယ်။ market ကောင်းမန်းကရိုးရိုးတာမန်အဖြစ်မသိတာဟုတ်။အခုအချိန်မှာငါးတွေကိုဟာလာတပိတ်တာနှစ်ပိတ်တာငါးတွေကိုမဝယ်တော့တဲ့အချိန်မှာကျွန်တော်ငါးကိုတီးကြတတ် line တစ် line နဲ့ဝယ်တယ်။ The foreign income and from fish export helps develop the economy of the country. So, local fish farm owners are now trying to export fishes of various sizes and qualities to the global market. ဒီမှာတော့ဇာတ်မြစားငချင်းတို့အချင်းပြူတို့ငကောင်းမွားတို့ငမြင့်ချင်းတို့ဆလာဘီယာတို့တော့တာပင်တိုင်းငခုံးမွားတို့ပေါ့ငရိုင်းနဲ့ပါတယ်ပေါ့နော်။ဝန်တန်းရရတော့ဒီမှာအကုန်လုံးကို40ကျော်ကျွန်တော်တို့အပြင်ကဆိုလို့ချင်း60လောက်ရောက်ရှိမှာပေါ့အကုန်လုံးကိုတရားနီးပတ်တော့ရှိမှာကံကြတော့ကျွန်တော်တို့ဖော်တဲ့ဖာမှာကျွန်တော်တို့ဒီညဘက်ဒီကံရဲ့လုံခြုံရေးအစကျွန်တော်တို့တာဝန်ယူဖော်ပေးရတယ်ပေါ့နော်ဒီသခုံးမဝင်ပါမဝင်အောင်လို့နောက်တစ်ချက်ကဒီကံရတဲ့ငါးကိုရေခဲနဲ့အမြန်ရိုက်မိအောင်ဒါတွေကျွန်တော်တို့စီစဉ်ရတယ်ပေါ့ကျွန်တော်တို့စီစဉ်မဲ့တဲ့ခါမှာယုံပို့တယ်ယုံပို့ပြီးတော့ကာငါးပြီးကျွန်တော်တို့ကုမ္ပဏီပို့တယ်ပေါ့ငါးနဲ့ရေခဲပေါ့နော်ချိန်ရတာတစ်ချက်နောက်တော့ကျွန်တော်တို့ကံမှာရတဲ့ငါးနဲ့ကားကိုနိုင်တဲ့ဝိတ်နဲ့ချိန်ရတာတွေပေါ့နော်အဲ့ဒါတွေရောအခက်အခဲနည်းနည်းရှိတယ်ပေါ့ဒီဆရာလိုမွေးတဲ့စနစ်ကတော့ဒီမှာတော့ဆရာတယောက်ပဲရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာအပြင်လောကကတော့အစာကျွေးမွေးနေတဲ့လူတွေပဲရှိတယ်ပေါ့ It goes without saying that organic fish farming can reduce the farming costs and increase the profits. This is why the practice of organic fish farming is recommended in order to make Myanmar's fish more marketable and help the country earn more foreign income.